အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ PDF ဖိုင်မှာ Microsoft Excel ဖိုင်ပြောင်းပြီး3မျိုးကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ AZ Touch MN ဆိုတဲ့ channel လေးကို subscribe နှိပ်ထားပြီးတော့ all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ PDF ဖိုင်လေးကိုရင်ဖွင့်လိုက်မယ်နော်ဒီ PDF ဖိုင်လေးကိုကျွန်တော်ဖွင့်လိုက်မယ်โอเคဒီနေ့ကကျွန်တော်ဇာတ်ဖိုင်လေးကို Excel ဖိုင်ပြောင်းမယ်ပေါ့နော်โอเค Microsoft Excel ဖိုင်ပြောင်းမယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ပထမဆုံးနီးလန်းအနေနဲ့ကျွန်တော်တို့ဒီဟာလေးကိုကျွန်တော်ပြန်ပိတ်လိုက်မယ်နော်ပိတ်ပြီးတော့ကျွန်တော်တို့Microsoft Word ကိုကျွန်တော်ဝင်လိုက်မယ်နော်โอเค Microsoft ကနေတစ်ဆင့်ကျွန်တော်ပြောင်းကြည့်မယ်ပေါ့နော်ဒါတော့ကျွန်တော်ပထမနီးလန်းပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာ Microsoft Word ဖိုင်လေးကိုဖွင့်လိုက်ပြီးဖွင့်ပြီးတော့ကျွန်တော်တို့ဒီမှာ menu bar တွေက file နဲ့ဝင်လိုက်မယ် file နဲ့မှာကျွန်တော်တို့ဒီမှာ open အောင်နှိပ်လိုက်မယ်နော် okay ကျွန်တော်တို့ဒီမှာ open အောင်နှိပ်လိုက်မယ် file ကိုဖွင့်လိုက်တာပေါ့နော်ပြီးကျွန်တော်တို့ဒီမှာကျွန်တော်တို့ဖွင့်မဲ့ file ရှိတဲ့နေရာကိုသွားလိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ browser ကိုဝင်လိုက်မယ်ဝင်မှုကကျွန်တော်ဘယ် file ကိုဖွင့်မှာလဲပေါ့နော်ကျွန်တော်ဆန္ဒက desktop ပေါ်ကကျွန်တော် exam ဆိုတာ file လေးကိုကျွန်တော်ဖွင့်မယ်နော်ကျွန်တော်ဒီ file လေးကိုဖွင့်မယ်အဲ့တော့ကျွန်တော်ဒီ file လေးကို click ထောက်လိုက်မယ်ပြီးကျွန်တော် open ဆိုအောင်နှိပ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်မိလိုက်မယ်နော်โอเคဒါမျိုးလေးပေါ်လာပြီဆိုကျွန်တော်တို့ဒီမှာ okay ကိုနှိပ်လိုက်မယ်နော် okay ဒီမှာဆိုရင်ကျွန်တော်တို့စနာ PDF ဖိုင်တွေက Microsoft Word ထဲရောက်သွားပြီပေါ့နော်ကျွန်တော်တို့ဒီမှာဒီ PDF ဖိုင်လေးပေါ့နော် okay ကျွန်တော်တို့ဒီမှာသူကဖွင့်ထားတယ်လို့ပြရတယ်เนาะအဲဒါဆိုကျွန်တော်တို့ဒီမှာစနာ PDF ဖိုင်ကိုကျွန်တော် Microsoft Word ဖိုင်ထဲမှာဖွင့်ထားဖြစ်တဲ့အတွက်သွားကြည့်လို့မရဘူးပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်ပြန်ပိတ်လိုက်မယ် okay ဒီမှာဆိုတော့ကျွန်တော်ညမာစာရီတော့မမှန်ဘူးပေါ့နော် okayဒီညမာစာတွေကတော့ကျွန်တော်နည်းနည်းလေးပြန်ပြီးလိုက်ပြောင်းအောင်မယ်ပေါ့နော်ဒီမှာကျွန်တော်မပြောင်းပြတော့ဘူးเนาะကျွန်တော်တို့မှာ Excel file တွေကိုကျွန်တော်ထည့်လိုက်မယ်เนาะအဲ့တော့ကျွန်တော်ဒါတွေအကုန်လုံးကိုဆက်လက်ပေးလိုက်မယ်เนาะဒီကနေကျွန်တော်ဆက်လက်ပေးလိုက်မယ်โอเคเนาะဒါလေးကိုကျွန်တော်နှိပ်လိုက်မယ်โอเคเนาะဒီ star လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုဇာတ်တစ်ခုလုံးကိုကျွန်တော်ဆက်လက်ပေးလိုက်ပြီးဆက်လက်ပေးဖို့ကျွန်တော် control C ကိုနှိပ်လိုက်မယ်เนาะ control C ကိုနှိပ်ပြီး copy ကူးလိုက်မယ်ပြီးကျွန်တော်တို့Excel file တွေကိုကျွန်တော်သွားလိုက်မယ်เนาะโอเคโอเคဒီမှာကျွန်တော်တို့ Excel file တွေကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်တို့ရှိသေးယူလိုက်မယ်နော်โอเคဖွင့်ပြီးရင်ကျွန်တော်တို့ဒီမှာပုံမှန်တိုင်းကျွန်တော်တို့ control V ကိုနှိပ်ပြီးပေးချလိုက်မယ်โอเคအဲ့ဒါကျွန်တော်တို့စနာ Microsoft Word ထဲကဇာတ်ဖိုင်လေးကကျွန်တော်တို့ဒီ Excel ထဲကိုရောက်သွားပြီပေါ့နော်ဒါတော့ကျွန်တော်တို့ Microsoft Word ကနေတစ်ဆင့်ကန်ပြီးတော့ထည့်လိုက်တာပေါ့နော်ကျွန်တော် PDF ဖိုင်လေးကနေ Microsoft Word ဖိုင်လေးကိုထည့်မယ် Microsoft Word ဖိုင်လေးတစ်ဆင့်ကျွန်တော်တို့Excel ဖိုင်လေးကို copy ကူးပြီးတော့ပေးချတာပေါ့နော်โอเคဒါတွေကကျွန်တော်တို့ဒီဟာတွေကိုနည်းနည်းလေးချဲ့ပေးလိုက်ပေါ့နော်โอเค column တွေကိုချဲ့ပေးလိုက်မယ်ဆိုရင်ဒါတွေကပေါ်လာပြီပေါ့နော်โอเคဒါတော့ကျွန်တော်တို့ကိုယ့်အောင်ကိုလိုက်ပြင်လိုက်ပေါ့နော်ကျွန်တော်ဒီမှာဗီဒီယိုလေးရှင်းသွားမှာဖြစ်တဲ့အတွက်အသေးစိတ်မပြောတော့ဘူးเนาะဒါတော့ကျွန်တော်တို့ Excel file နဲ့ရောက်သွားပြီဖြစ်တဲ့အတွက်ကိုယ့်အောင်ကိုစိတ်ကြိုက်ပြင်လို့ရသွားပြီပေါ့နော်โอเคဒီညမာစာတွေကတော့လိုက်ပြီးတော့ပြန်ပြီးတော့ချိန်ရမယ်ပေါ့နော်โอเคဒါကသူ့ရဲ့အားနည်းချက်ပါเนาะကျွန်တော်ညမာစာတွေတော့ပြောင်းလို့မရဘူးဒါပေမဲ့ကျွန်တော်ညမာစာတွေကကျွန်တော်ပြည်ထောင်စု font နဲ့ရိုက်ထားတဲ့အတွက်ကျွန်တော်တို့ပြောင်းလို့မရတာပေါ့နော်ကျွန်တော်တခြားသောကျွန်တော် win font တို့ w font တို့နဲ့ရိုက်ထားရဆိုရင်တော့ကျွန်တော်တို့ဒီညမာစာတွေကမှန်တယ်ပေါ့နော်โอเคဒီပြည်ထောင်စု font နဲ့ရိုက်ထားရင်တော့ကျွန်တော်နည်းနည်းလေးလွဲတတ်တယ်ပေါ့နော်โอเคဒါတော့ကျွန်တော်တို့သူ့ရဲ့အားနည်းချက်ပါโอเคဒါတော့ကျွန်တော်ပထမနီလန်ပေါ့နော်โอเคအဲ့တော့ကျွန်တော်နောက်ထပ်တတိသွားလိုက်မယ်โอเคဒါလေးကိုကျွန်တော်ပြန်ပိတ်လိုက်မယ်နော်ဒီ file လေးကိုကျွန်တော်ပြန်ပိတ်လိုက်မယ်ပိတ်ပြီးသွားရင်ကျွန်တော်နောက်ထပ်တနည်းကPDF file တွေကနေပဲကျွန်တော်ပြောင်းတာပါเนาะအဲ့တော့ကျွန်တော်ဒီ PDF file တွေကိုပြန်ဖွင့်လိုက်မယ်โอเคဒါလေးကျွန်တော်ဖွင့်ထားရတယ်နော်โอเคဒါလေးကျွန်တော်ပြန်ပိတ်လိုက်မယ်ပြီးကျွန်တော်ဒီ exam ဆိုရဲ PDF file တွေကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဒါကျွန်တော်တို့ဖွင့်ထားတယ်โอเคကျွန်တော်ဒီမှာ Microsoft file တွေမှာကျွန်တော်ဖွင့်ထားတယ်เนาะဒါလေးကျွန်တော်ပြန်ပိတ်လိုက်မယ်ဒီ Microsoft file မှာကျွန်တော်ပြန်ပိတ်လိုက်မယ်โอเคပြီးရင်ကျွန်တော်တို့โอเคပြီးကျွန်တော်ပြန်ဖွင့်ကြည့်မယ်เนาะโอเคကျွန်တော်ပြန်ပွင့်သွားပြီပေါ့နော်ဒါတော့ကျွန်တော်ရိုး PDF file ဆိုရင်မရဘူးကျွန်တော်တို့ Adobe Acrobat Pro DC software ထဲမှာပဲရမှာပေါ့နော်အဲ့ software လေးမရှိရင်လည်းကျွန်တော်ရဲ့ Telegram channel မှာကျွန်တော်တင်ပေးထားပါတယ်เนาะအဲ့မှာလာထောင်းလို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော် Excel file ပြောင်းမယ်ပေါ့နော်ကျွန်တော်ဒီ PDF file နဲ့ Excel file ပြောင်းမယ် Excel file ပြောင်းမယ်ဆိုရင်ကျွန်တော်ဒီပုံမှာ right click နှိပ်လိုက်မယ်ဒီလွတ်တဲ့နေရာမှာလည်းရရเนาะကျွန်တော်လွတ်တဲ့နေရာမှာ right click နှိပ်လိုက်မယ် right click နှိပ်ပြီးရင်ကျွန်တော်ဒီနေရာမှာ export ဆိုတာရှိရပါတော့export ဆိုတာကျွန်တော်နှိပ်လိုက်မယ်
ဒါတော့ကျွန်တော်တို့ဒီ Adobe Acrobat Pro DC version ပေါ်မူတည်ပြီးတော့နည်းနည်းလေးအပြောင်းလဲရှိရပါတော့အခုကျွန်တော်သုံးနေအောင်2023 version ပေါ့နော်တခြား version တွေဆိုရင်တော့ကျွန်တော်တို့ဒါမျိုးပုံစံတူချင်းမှတူမယ်ပေါ့နော် Okay သဘောတရားချင်းအတူတူပါပဲနော် Okay အဲ့ဒါဆိုကျွန်တော်တို့ဒီမှာဒါမျိုးလေးပေါ်လိုက်နော်ဒါမျိုးလေးပေါ်လိုက်ဆိုကျွန်တော်တို့ဒီနေရာမှာ Microsoft Word ရှိရယ် Microsoft PowerPoint ရှိရယ် Microsoft Excel ရှိရယ်ပေါ့နော် Okay ကျွန်တော်တို့က Excel ဖိုင်ပြောင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ Microsoft Excel ဆိုတော့ကျွန်တော်တို့ရေးလိုက်မယ်နော် Okay ရေးပြီးရင်ကျွန်တော်တို့ဒီမှာဒီနေရာလေးမှာ Compass to H&SA ဆိုရယ်စာကြောင်းလေးရှိရယ်နော်အဲ့ဒါလေးကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဗမာစေ့မှာလဲပေါ့နော်ကျွန်တော်တို့အခုပြောင်းလိုက်တဲ့ file ကိုဗမာစေ့မှာလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ file ရွေးလို့ရတယ်ကျွန်တော်ကဒီနေရာမှာမစေ့ဘူးကျွန်တော်တခြားနေရာမှာစေ့မယ်အဲ့တော့ကျွန်တော်တို့ choose a different folder ကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့ဒီမှာ desktop မှာပဲကျွန်တော်စေ့လိုက်မယ်နော်အဲ့တော့ကျွန်တော် desktop ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့စေ့ဆိုအောင်နှိပ်လိုက်မယ် Okay နော်ကျွန်တော်ဒီနံပါတ်နဲ့ပဲစေ့လိုက်မယ်နော်သူ့ရဲ့အားသာချက်ကကျွန်တော်တို့တစ်ခါတည်းကျွန်တော်တို့ file ပွင့်လာတယ်ပေါ့နော်ကျွန်တော်တီးတန့်ပြန်ပြီးတော့ desktop ပေါ်သွားပြီးဖွင့်စရာမလိုဘူးကျွန်တော်တို့ပြောင်းလိုက်တာနဲ့ချက်ချင်းကျွန်တော်တို့ Excel file နဲ့တန်းပြီးတော့ပွင့်သွားတယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်နော်ဒီမှာဆိုရင်လည်းကျွန်တော်တို့စနာကျွန်တော်တို့ PDF file တွေက Excel file ကိုမြန်မြန်ဆန်ဆန်ပဲပြောင်းသွားတာကိုကျွန်တော်တို့တွေ့ရမယ်နော် Okay ဒါလေးကကျွန်တော်တို့နည်းနည်းလေးပို့ပြီးတော့အဆင်ပြေရပေါ့နော်ကျွန်တော်တို့ဒီမှာဆိုရင်ညမာစာတွေကတိတ်မပြောင်းဘူးနော်နည်းနည်းလေးပဲချိန်သွားတယ်ပေါ့နော်စနာလောက်ကျွန်တော်တို့Microsoft Word ကနေတစ်ဆင့်ပြောင်းတာထက်ပို့ပြီးတော့အဆင်ပြေရပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်ညမာစာတွေဆိုနည်းနည်းလေးပဲလိုက်ပြီးတော့ချိန်ရမယ်ပေါ့နော်ကျန်တာတွေကတော့ကျွန်တော်တို့အကုန်လုံးမှန်တယ်ပေါ့နော်အင်္ဂလိပ်စာတွေကတော့အကုန်မှန်တယ်ပေါ့နော် Okay ဒါတော့ကျွန်တော်တို့ Adobe Acrobat Pro DC တွေကနေပဲ Microsoft Excel file ကိုပြောင်းလိုက်တာပေါ့နော် Okay ဒီနည်းလမ်းလေးကတော့ပို့ပြီးတော့အဆင်ပြေရပေါ့နော်ဒါလည်းကျွန်တော်တို့ဒုတိယတစ်နည်းပေါ့နော် Okay ကျွန်တော်နောက်ဆုံးတစ်နည်းကတော့ဒါလေးကိုကျွန်တော်တို့ပြန်ပေးလိုက်မယ်ဒီ Excel file ကိုလည်းပြန်ပေးလိုက်မယ်နော်အဲဒီကျွန်တော်နှစ်နည်းရပြီနော်နောက်ဆုံးတစ်နည်းကတော့ကျွန်တော်တို့ Microsoft Office ကနေနောက်ဆုံးထွက်ထားတဲ့ Microsoft Office 365မှာပဲကျွန်တော်တို့လုပ်လို့ရတာပေါ့နော်တခြားကျွန်တော်တို့ Microsoft Office 2016တို့2010တို့သွင်းရမယ်ဆိုရင်တော့အခုကျွန်တော်ပြပြနေတန်းလေးရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ control အောင်နေပြီးတော့ကျွန်တော်တို့ sheet တွေယူလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ data တွေကိုသွားလိုက်မယ်နော် menu bar တွေက data တွေကိုသွားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီနေရာမှာ get data ဆိုတာရှိရပါတော့အဲ့ဒါကိုကျွန်တော်ဝင်လိုက်မယ်ဝင်မှုကကျွန်တော်တို့ဒီမှာ from file ပေါ့နော် from file နဲ့ဝင်လိုက်မယ် from file နဲ့ကနေမှကျွန်တော်တို့ဒီမှာ from pdf ဆိုတာရှိရပါတော့ဒါတော့ကျွန်တော်တို့အခု Microsoft Office 365မှာပါလာတဲ့ future အသစ်လေးပေါ့နော်အရင်အဟောင်းနေမှာဆိုရင်တော့ကျွန်တော်တို့ပါမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ from pdf ဆိုတာကျွန်တော်ဝင်လိုက်မယ်ဝင်မှုကကျွန်တော်တို့ခဏလေးစောင့်မိလိုက်မယ်နော်ဒါတော့ကျွန်တော်တို့ internet လိုရပါတော့ကျွန်တော်တို့ဒီမှာ internet တော့ချိန်ထားရမယ်အခုကျွန်တော်ပြပြမယ်နောက်ဆုံးနည်းလမ်းလေးကတော့ internet လိုရပါတော့အဲ့တော့ပြီးကျွန်တော်တို့ဒီမှာ file ရွေးခိုင်းတယ်ကျွန်တော်တို့ဒီမှာ desktop ပေါ်က file လေးပေါ့နော်ဒီ exam ဆိုတဲ့ file လေးကိုပဲကျွန်တော်တို့ဖျောက်ရလဲ Okay ဒီ exam ဆိုတဲ့ file လေးကိုပဲကျွန်တော် import လုပ်လိုက်မယ်နော်ဒါလေးကိုကျွန်တော်ရွေးလိုက်မယ်ဒါလေးကိုကျွန်တော်ပြောင်းမှာဖြစ်တဲ့အတွက်ဒါလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော် import ဆိုအောင်နေလိုက်မယ်နော် Okay ပြီးကျွန်တော်ခဏလေးစောင့်လိုက်မယ်Okay ဒီမှာဆိုရင်ကျွန်တော်တို့ diamond လေးပေါ်လာပြီเนาะဒီမှာဆိုရင်သူက page အနေနဲ့လည်းကျွန်တော်တို့ပြောင်းလို့ရတယ် table အနေနဲ့လည်းပြောင်းလို့ရတယ်เนาะကျွန်တော်တို့ဒီမှာ table ကိုထောက်ကြည့်လိုက်မယ်ဒီမှာကျွန်တော်တို့ preview ပြပြီးရပါเนาะ Okay ဒါကကျွန်တော်တို့ table အနေနဲ့ပြောင်းတာပေါ့เนาะ page အနေနဲ့ပြောင်းမှဆိုရင်ကျွန်တော်တို့ဒီမှာ page 01ဆိုတော့ကျွန်တော်တို့နှိပ်လိုက်မယ်เนาะ Okay ကျွန်တော်တို့က table အနေနဲ့ပြောင်းမှဖြစ်တဲ့အတွက်ကျွန်တော်တို့ table ဝဲရွေးလိုက်မယ်เนาะပြီးတော့ကျွန်တော်တို့ဒီမှာ transform data ကိုနှိပ်ပြီးတော့ကျွန်တော်တို့ပြင်ချင်တာတွေကိုပြင်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့မပြင်တော့ဘူးကျွန်တော် Excel ထဲမှာပဲပြင်မယ်ဆိုရင်ကျွန်တော်တို့ load ဆိုအောင်နေလိုက်ပါတော့ Okay ဒီနေရာမှာ load ဆိုအောင်နေလိုက်မယ် Okay ဒီမှာသူပြောင်းနေပြီပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်တို့စနာ PDF file တွေက Microsoft Excel file ပြောင်းသွားတာကိုကျွန်တော်တို့တွေ့ရမယ်နော် Okay ဒါတော့ကျွန်တော်ပုံစံတစ်မျိုးလေးနဲ့ပေါ့နော်ဒါတော့ကိုယ့်အောင်လိုက်ပြီးတော့ပြန်ပြီးတော့ချိန်လိုက်ပေါ့နော်ကိုကြိုက်တဲ့ပုံစံပြန်ချိန်လိုက်ပေါ့နော်အခုကျွန်တော်ပြပြရင်နောက်ဆုံးနည်းလမ်းတွေကတော့ကျွန်တော်တို့ Microsoft Office ကနောက်ဆုံးထွက်ထားတဲ့ Microsoft Office 365 version မှာပဲရမှာပေါ့နော်ဒါလည်းကျွန်တော်တို့မြန်မာစာတွေမမှန်ဘူးပေါ့နော် Okay ကျွန်တော်ဒီနေ့ပြပြပေးသွားတာကတော့ PDF file ကနေ Microsoft Excel file ပြောင်းပြီး၃မျိုးကိုမျှဝေပေးတာဖြစ်ပါတယ်အခုကျွန်တော်ပြပြပေးသွားတဲ့နည်းလမ်း၃မျိုးတွေကကြိုက်တဲ့နည်းလမ်းကိုအသုံးပြုလို့ရတယ်ပေါ့နော်ကိုယ်အဆင်ပြေတဲ့နည်းလမ်းကိုအသုံးပြုလို့ရပါတယ်
ကျွန်တော်တို့ Microsoft Office version အဟောင်းတွေဖြစ်တဲ့2016 2010အသုံးပြုတဲ့လူတွေဆိုရင်တော့ကျွန်တော်အရှိအပြပြပေးသွားတဲ့နီလန်2မျိုးကိုအသုံးပြုလို့ရပါတယ်ကျွန်တော်တို့ Microsoft Office 365တွင်ထားတဲ့လူတွေဆိုရင်တော့အခုကျွန်တော်ပြပြပေးသွားတဲ့နောက်ဆုံးနီလန်ကိုအသုံးပြုလို့ရပါတယ်ရှေ့ကနီလန်2ခုလည်းအသုံးပြုလို့ရသလိုအခုကျွန်တော်ပြပြပေးသွားတဲ့နောက်ဆုံးနီလန်2ခုလည်းအသုံးပြုလို့ရပါတယ်နော် Okay ဒါတော့ကိုယ်စိတ်ကြိုက်အသုံးပြုလို့ရတယ်ဗောနော် Okay ဒီလောက်ဆိုရင်ကျွန်တော်တို့ PDF file နေပြီးတော့ Microsoft Excel file ပြောင်းပြီး3မျိုးကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးတော့လို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်တက်သင်ခန်းစာလေးမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ